အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်အောင်ရဲ့2023ခုနှစ်လေးလပိုင်းဧပြီလ1လသာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ဟို subscribe နဲ့ရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါအောင်ခင်ဗျာနောက်နေ့ဟောစံများအမြင်နာစင်နိုင်အတွက်လည်းလိုက်ရန်ရှယ်ယာလေးလုတ်ပေးခဲ့ကြပါလို့လေးစားစွာပန်ရလိုက်ပါတယ်ခင်ဗျာအားလုံးသောချစ်မိတ်ဆွေများစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ပေါင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဇင်ယော်နီရဲ့ခုနှစ်သားလေးများတဲ့ဒလတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာလက်ပြီးတော့တနင်္ဂနွေသားလေးမိတ်ဆွေများအတွက်အေဘီလာဒလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိန်းမျိုးဟောရတာကအလွန်စိတ်ချမ်းသာဖို့ကောင်းပါတယ်မိတ်ဆွေရဲ့ဘဝမှာထူးထူးခြားခြားတွေပေါ့နော်အံ့ဩစရာကောင်းတော့အောင်ဝမ်းသာကြည်နူးစရာကောင်းတော့အောင်ထူးထူးခြားခြားကြီးကြီးမားမားအောင်မြင်မှုကြီးတွေဒီကိန်းမျိုးမှာလာပြီးကြုံရတတ်တယ်ကိုကြိုးစားနေတာအပြင်မထင်ပတ်တဲ့အခွင့်အရေးကောင်းတွေပေါ့ပေါ်လာတတ်တယ်ဒီဒီထပေါက်လိုက်တာတို့ဒီပေါက်တလူမျိုးပတ်စံတွေဝင်လာတာတို့အမွေရတာတို့ဒါမိဘဘဝရဲ့ငွေကြေးစည်းဘဝအမွေမှမဟုတ်ဘူးအဲဆရာသမားစီကလုပ်ငန်းအမွေရတာမျိုးပေါ့စသဖြင့်နော်မဲပေါက်တာတို့ကံထူးတာတို့ယာရုတိုးတဲ့ထဲမှာကိုပါသွားတာတို့ဝင်ငွေလာစားတိုးတဲ့ထဲမှာကိုပါသွားတာတို့စသဖြင့်ကံထူးရှင်ပေါ့ဗျာအဲ့ဒါမျိုးလာပြီးတော့ဖြစ်တတ်တယ်သို့တော့ဘလောက်အတိုင်းဓာတိအဲ့ဒါမျိုးကကြီးမမလဲဆိုတော့ကိုယ့်အပေါ်မှာပဲမူတည်တယ်ရှေးကရှေးကကိုဖြည့်ကျင့်စူးစမ်းအထုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကြီးမားရင်ကြီးမားလာတော့ဒီကိန်းမျိုးမှာအဲ့ဒီကုသိုလ်ရဲ့အကျိုးပြန်ခံစားရတာပါရှေးစရာကြီးတွေကတော့တရားမှကိန်းဆိုင်ခြင်းလို့ခေါ်ကြတယ်သုံးလုံးရတယ်ပေါ့နော်တရားမှလိုက်တယ်လို့မျိုးဘဝနေခြင်းညချင်းပြောင်းလဲသွားနိုင်ပါတယ်အဲ့တော့ရှေ့မှာအဖွင့်လက်ဆောင်လေးပြောတယ်လို့ပဲဒီကိန်းမျိုးမှာတနေ့ကနေသားမိတ်ဆွေတွေကကိုဘဝကိုအဆင့်နဲ့တစ်ဆင့်မြင့်သွားအောင်အဓိကထားပြီးစူးစမ်းတင်တယ်လုပ်ငန်းတွေချက်မလားဇိုင်းတွေတိုးချက်မလားဈေးွက်တွေချက်မလားအဲ့ဒါတွေအဓိကအားပြုထားတဲ့နဲ့ဘယ်ပညာသင်မယ်လို့ဘယ်စာမွေးဝင်ဖြည့်မယ်လို့ဘယ်ဝင်ဝင်ရှောက်မယ်လို့ဆိုတာမျိုးတွေလည်းအလွန်ကောင်းတယ်အဲ့တော့တရားမှကိန်းဆိုတော့တရားမှခြင်းအောင်တော့ကိုဘကလည်းလောက်အောင်ပါပေါ့နော်ကံကောင်းနေပြီဆိုပြီးအဲ့ဒီလိုတော့မရဘူးမထိုင်ကြီးလို့တော့မရဘူးပေါ့ကိုယ့်ဘက်ကစူးစမ်းရရှိတာတော့စူးစမ်းမှာပေါ့ဟလာမာဇနကမင်းသားပင်လယ်ပြင်မှာတင်မောပြတာမိခလားလာကဲမှာပဲခွာဆိုပြီးတော့ငုတ်တုတ်ထိုင်နေအဲ့နေတော့မြုပ်သွားမှာပဲကိုယ့်ဘက်ကကူးစရာရှိတာတော့ကူးနေရမှာပဲကူးနေမှလည်းမိခလားနဲ့ကတွေ့မှာမကူးရင်တော့မတွေ့ဘူးเนาะအဲ့တော့တနင်္ဂနွေသားပြီးမိတ်ဆွေများတနင်္ဂနွေသားပြီးမိတ်ဆွေများအတွက်မိခလားကဲတဲ့ကိန်းတကြမှာတဲ့ကိန်းတော့ရောက်ပြီကိုယ့်ဘက်ကလည်းကဲခြင်းအောင်မှခြင်းအောင်တော့စူးစမ်းပြီးတော့အဲ့တော့ဒီကိန်းမျိုးမှာဘာသာရေးတို့အဋ္ဌံကုသိုလ်ကောင်းမှုတို့ဖြစ်ဖြစ်စီစီလုပ်နေလေကိုယ့်ရဲ့တန်ကလည်းကောင်းနေလေဖြစ်နေမယ်မိတ်ဆွေကောင်းဆရာကောင်းတွေတိုးပွားတတ်တယ်ပညာကောင်းတွေကိုဘဝကိုအလုပ်တို့တရတို့တဲ့ကြောင်းပညာကောင်းတွေဤပညာအတတ်ပညာကောင်းတွေရတတ်တယ်နောက်စက်သူစုပေါင်းပြီးလုပ်မယ်ကိစ္စတွေကောင်းတယ်စာချုပ်စာတမ်းစင်စရာချုပ်ဆိုပြီးလုပ်မယ်ကိစ္စတွေကောင်းတယ်ဆန်တို့စီတို့ဆေးတို့စားတို့စက်မှုစိုက်ပျိုးစိန်စာအုပ်စာတမ်းစားတော့ကုန်မုံပဲသေးစားထုတ်လုပ်ဖြန့်ချီရောင်းချတာတွေအဲ့တော့ဆေးဝါးတို့အစားအသောက်တို့အဲ့ဒါတွေအလုံးကောင်းတယ်ပညာရေးကိစ္စတင်တဲ့ကိစ္စတွေကောင်းတယ်ညီတို့ဖုန်းတို့အမွေတို့နဲ့ပတ်သက်တဲ့ဝန်သားစရာတွေအောင်မြင်မှုတွေကြုံရတဲ့ပြည်ပေါ်ကပဲပြောင်းပန်းပရင်းပကြီးပပုတ်စားတဲ့ပြင်ကြာသာပြင်းတဲ့လုပ်ငန်းတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ငွေကလည်းတော်တော်ကိုရွှင်နေလိမ့်မယ်အဲဝင်ရိုးဝင်စဉ်ငွေအပြင်စုရတာမဲပေါက်တာအဲ့ဒါမျိုးတွေပေါ့နော်လက်ဆောင်ရတာအဲ့ဒါမျိုးတွေနဲ့ငွေတွေပစ္စည်းတွေလည်းဝင်တတ်ပါတယ်ဗျအဲ့တော့အဖက်ဖက်ကစိတ်ချမ်းသာစရာတွေကောင်းနိုင်တာမျှော်ထားပြီးတော့ဘာသာရေးကုသိုလ်ကောင်းမှုတွေလည်းထူးခြားလုပ်ရတဲ့ကိုဦးဆောင်ပတ်သက်ပြီးအလူမင်္ဂလာပွဲလမ်းတစ်ပင်နေစီစဉ်ရတာတို့ဖျားဖို့ခကြီးတို့အတိတ်ထံကိစ္စတို့အဲ့ဒါတွေအောင်မြင်တတ်တယ်။ကားတို့ကြောက်တို့နဲ့ပတ်သက်တဲ့မထင်မှတ်တဲ့အခွင့်အရေးကောင်ပေါ်တတ်ပါတယ်။တခုရှိတာကကိုယ်တန်ကအလွန်ကောင်းပြီးတော့ဆွေမျိုးမိတ်ဆွေလို့ဟောခံပေးတို့အတွက်ဘူပင်တော့ကရောက်ကြရင်တော့များတတ်တယ်။သူများရဲ့အပူတွေကိုယ်မှလာဟတ်တတ်တယ်။ဆွေမျိုးပဲဒုက္ခကိုညီရပြန်ပြီးအပေါင်းအသင်းမိတ်ဆွေရဲ့ပဲပြဿနာပဲကြမှာကြီးပဲမှုကင်းကိစ္စကိုယ်ကဝင်ပြီးတော့ကူညီရတယ်ဆိုလေတော့လာပြီးကြုံရတတ်တယ်။အဲ့ဒါလေးတော့သတိပြုဖို့လိုတယ်။နောက်တစ်ခုကတာသမီးအောက်လက်ငယ်သားအလုပ်သမားတပည့်တစ်ပါးနဲ့ပတ်သက်တဲ့စိတ်တိုင်းမကြစီရပြီစိတ်သဘောပွဲစီရတယ်ဂျုံရတယ်ဟာအောက်လင်ငယ်သားသားသမီးတွေအလုပ်သမားတွေစိတ်ဆိုးပြီးတော့အခက်မတင်ဖြစ်ပြီးအင်ရထွက်သွားတယ်လို့ပါလို့ဆိုတာဒီကိန်းမျိုးမှာလာပြီးဖြစ်တတ်တယ်ဆိုတာသတိထားပါနောက်ဒီကိန်းမျိုးမှာလက်ဝဲရလက်စားရတဲ့နာပစ္စည်းနဲ့ပတ်သက်ရင်တော့နည်းနည်းသတိထားရမယ်အပြောက်အချာအမှားအယွင်းအလွဲချော်လေးတွေဖြစ်တတ်တယ်ပေါ့ဒီဆောင်လေးတွေဖြစ်တတ်တယ်နော်နောက်တစ်ခုကတော့နိုင်ငံခြားလူမျိုးခြားနဲ့ချိတ်ဆက်တဲ့လုပ်ငန်းတွေအဆင်မပြေအထင်ကုန်ဖြစ်တတ်တယ်အထည်အလိတ်တို့ဒီပနတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇက်တတ်တို့နှံ့နွားအဲ့လိုစနေနယ်လုပ်ငန်းတွေမှာလည်းအဆင်မပြေအထင်ကုန်လေးတွေညားရတယ်ဒီကိန်းမျိုးမှာကိုယ်အိမ်ရှိတဲ့တဲ့ဆိုင်ရှိတဲ့တဲ့မှာလမ်းလာပြီးအဲ့ဒီနမိတ်ကတော့ကိုယ်ကခိုက်တတ်တယ်မကောင်းစတိပဲဖြစ်ဖြစ်ကြီးကြီးမားမားပဲဖြစ်ဖြစ်အိမ်ရှိမှာဆိုင်ရှိမှာကိုယ်မျက်နှာစာမှာပေါ့လမ်းပြင်းတဲ့ဖောက်တဲ့နမိတ်မျိုးတရားပြင်းတဲ့ဖောက်တဲ့နမိတ်မျိုးဆိုမကောင်းဘူးเนา
ကိုဝင်မပါမိစေနဲ့မလွဲသားမချောင်းသာပတ်သက်ရမယ်ဆိုလေကျန်တဲ့မိသားစုကိုနေလို့ပတ်သက်ခိုင်းလောက်ခိုင်းကိုရမပတ်သက်မိစေနဲ့ပေါ့အဲ့လိုရမျိုးမှာကြီးကြီးမားမားပြင်တာပြုတာမျိုးကြုံခဲ့ရင်ကိုအိမ်မှာကိုတော့မိပဲနဲ့တခြားမှာစတိလေးပြပြသွားပြီးတော့ရွှေ့ပြီးတော့အိတ်တင်ပါတယ်ဗျဒီကိန်းမျိုးမှာကြမ်းမာရေးနေနေကလေထိုးလေအောင်လို့ဒူးလို့နားလို့အဲ့ဒါလေးတတိထားအိမ်အောင်ရှင်တွေငယ်ရွယ်သူတွေအတွက်ကိုချစ်သူကြီးသားရဲ့ငွေရွှင်နေတဲ့လလဘကိစ္စအောင်မြင်တဲ့တရင်ကောင်ကြားတပါတယ်ဒီကိန်းမျိုးမှာမိမိတွေရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတို့တအောင်ဆိုရင်တော့စပယ်ဘန်းကလေး၃ခုနည်းနည်းများများကြီးကြီးသေးသေးစပယ်ဘန်းကလေး၃ခုနဲ့ကိုရောင်းမဲ့ပစ္စည်းတွေမလုပ်လုပ်နေတဲ့အလုပ်ယုံဆက်ယုံဆက်မှုလည်းမဟုတ်လုပ်ငန်းလုံးပစ္စည်းတွေကိုတို့ပြီးပုတ်ပြီးတော့ဆူတောင်းမှုဖြစ်ပါတယ်ခင်ဗျာကဲဒီကိန်းမျိုးမှာကိုရဲ့ကံကောင်းစရာရှိတာတွေပိုကောင်းအောင်အញ្ញံခိုက်ပြီးပြေပြောက်ကြပါအောင်ဆိုရင်တော့မိဘစရာကြီးခဲ့သူတွေကိုဆေးဝါးဒါနလုပ်ပါခင်ဗျာကိုမိဘလူကြီးပဲဖြစ်ဖြစ်ရက်ွက်တဲ့ကအဖိုးကြီးဘွားကြီးတွေတကြီးရွယ်လူပဲဖြစ်ဖြစ်သူတို့လိုအပ်တဲ့ဆေးဝါးလှူဒါန်းနဲ့ကုသိုလ်ပြုတဲ့ကောင်းမှုလေးတွေ့သိကြပါတယ်အဲ့ဒါလေးလုပ်ပေးခြင်းအပြင်ကိုယ့်ရဲ့ကံကောင်းစေချင်တာပို့ပြီးတော့ကောင်းသွားဖွင့်သွားပါလိမ့်မယ်ပေါ့နော်ကဲအဲ့ဒီရေရလေးတွေကိုလည်းအားပြုရင်းနဲ့ဒီတလတာကိုအောင်မြင်စွာအကျိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာတနင်္လာသားသမီးများတဲ့ဆရာကြီးဇင်အောင်ကြီးရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာပြီးတော့တနင်္လာသားသမီးမိတ်ဆွေများအတွက်အေးပြီလားတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအားရဖို့ကောင်းတယ်ကိုလုံနိုင်ရင်လုံနိုင်တယ်လို့စူးစမ်းနိုင်ရင်စူးစမ်းတယ်လို့ခྱི་ပေါ့မဲ့ကိမျိုးဖြစ်ပါတယ်ဆိုလိုချင်တာကတော့ကံအခြေအနေကပေးနေပြီကံတကားကပွင့်နေပြီကိုယ့်ဘက်ကအရာမရှိဘူးတော့အရေးကြီးပါတယ်နော်ကံကောင်းနေဆိုပြီးငါတို့ကြီးထိုင်နေလို့တော့မရဘူးပေါ့ဗျာနော်အဲ့တော့ကိုယ့်ဘက်ကလှုပ်ဆရာရှိတာလားလှုပ်ပြီးတော့စူးစမ်းပြီးတော့အားလေးထည့်ပြီးစူးစမ်းပါဘယ်ကိစ္စမှမဆိုအခက်အခဲအထင်ကုန်လေးတွေနည်းနည်းပါးပါးတော့ဂျုံတတ်တယ်ကံတကားပွင့်နေဆိုတာတော့ဟိုဒိုးရိုးပေါက်ကြီးပွင့်နေတာမျိုးတော့မဟုတ်သေးဘူးတော့တန်းလန်းနေပေါ့အဲ့တော့ကိုကတော့လေးတော့စူးစမ်းပြီးဖွင့်ရအောင်မယ်တော့ကြောက်လေးကိုဖြုတ်ရအောင်မယ်တကားကိုတွန်းရအောင်မယ်စသဖြင့်ကိုယ့်ဘက်ကစူးစမ်းအထုတ်မှုတော့လိုသေးတယ်အဲ့လိုမဟုတ်ဘဲနဲ့အချိန်နေအချိန်ကောင်းတောက်မယ်ဆိုရင်တော့အခွင့်အရေးတွေလွှဲချော်သွားနိုင်တာပေါ့နော်အဲ့တော့ကံကောင်းခြင်းဟာလက်တကမ်းမှာရောက်နေပြီကိုယ့်ဘက်ကအရမီယူလိုက်ပါဒီကိန်းမျိုးမှာလုပ်ငန်းအသစ်အစီအစဉ်အသစ်စတာပဲဖြစ်ဖြစ်အထူးသဖြင့်ကတော့ကိုယ့်ရဲ့လက်ရှိလုပ်ငန်းတွေကိုအချိန်ယုံမြင့်တာတိုးချဲ့တာအပြိုင်ဆိုင်စူးစမ်းတာမျိုးတွေလုပ်တင်ပါတယ်လုပ်ငန်းပြိုင်ဈေးကွက်ပြိုင်ဖောက်တဲ့ပြိုင်အပြိုင်ဆိုင်ကိစ္စတွေစူးစမ်းမယ်ပြောစရာကြီးအဲ့တော့အပြိုင်ဆိုင်ဆိုတာမျိုးကလည်းတယောက်နဲ့တယောက်ညစ်ကြပတ်ကြမတော်မတရားတွေလုပ်ကြဆိုရင်တော့စိတ်ညစ်စရာကြီးစိတ်ရှုပ်စရာကြီးပေါ့အမလေးရိုးသားသားပြန်ကြရှင်ရမယ်ဆိုရင်တော့ဝမ်းသာစရာတော့ပြောစရာတော့ကောင်းနေသေးတယ်နော်အဲ့တော့ပြန်ရမယ်အချိန်ရောက်ပြီကို့အစွမ်းပြရမယ်အချိန်ရောက်ပါပြီဗျနည်းနည်းလေးအားခဲ့ပြီစူးစားဘာဒီမှာကောင်းမလဲဆိုတော့ခྱི་သွွားရတဲ့အလုပ်တွေကိုကောင်းတယ်အဝေးပြေးပါနဲ့ဆက်သွဲချိန်ဆက်ထားတော့လူပဲခྱི་သွွားသွားကုန်ပစ္စည်းတွေတည်ယူပို့ဆောင်ရပဲဖြစ်ဖြစ်ဒီခေတ်မှာဖြစ်စားတွင်ကြလာတဲ့ online ကနေပစ္စည်းတွေခံကြီးတာမျိုးเนาะအဲ့ဒါမျိုးပဲဖြစ်ဖြစ်အလွန်ကောင်းတဲ့အဝေးပြေးပါနဲ့ချိတ်ဆက်တာမျိုးပေါ့ပြည်လွှဲမဲ့ဖြစ်ဖြစ်ပြီးပါပဲဖြစ်ဖြစ်ခྱི་သွားပြီးလောက်ရတဲ့အလုပ်ပိုကောင်းတယ်ဒါယူပို့ဆောင်ရေးလို့ရင်ရထားနဲ့ပတ်သက်တဲ့အလုပ်တွေကောင်းတယ်နောက်တစ်ခါအတိအနံတို့တစ်တန်တော့ပဲစသဖြင့်တောက်ကြတဲ့လုပ်ငန်းတွေရေတို့အဖျော်ရမကားတို့ရေထွက်ကုန်ရေနဲ့ပတ်သက်တဲ့လုပ်ငန်းမှန်ပြာရေပဲဖြစ်ဖြစ်ရေမှုပဲဖြစ်ဖြစ်ဖြော်ရေပဲဖြစ်ဖြစ်ရေသန့်ပဲဖြစ်ဖြစ်အဲ့လိုရေနဲ့ပတ်သက်တဲ့အရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေထူထူခြားခြားအောင်မြင်နိုင်ပါလေကိုစီကိုဝမ်းသာစရာတရင်ကောင်းဧည့်သည်ကောင်းတွေလည်းရောက်တတ်တယ်။ကိုအလုပ်အတွက်အထောက်ပံ့ဖြစ်မဲ့အကူအညီပေးမဲ့ဆွေမျိုးသားချင်းတွေအောက်လည်ငယ်သားတွေဧည့်သည်တွေရောက်လာတတ်တယ်။ပြောစရာကြီးပေါ့နော်။နောက်တစ်ခုကတော့အလှအပရေးရတဲ့ပတ်သက်တဲ့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်တတ်တယ်။အမှုပညာနဲ့ဆက်နွယ်တဲ့လုပ်ငန်းတွေအလှကုန်အလှပြင်ဆိုင်အဲ့လိုအလှအပနဲ့ပတ်သက်တဲ့လုပ်ငန်းတွေအင်းနဲ့အားနဲ့တိုးချဲ့တဲ့နဲ့ clear ship ပစ္စည်းဝက်ဝါးလေလှဲရွှေရဲနာပစ္စည်းလုပ်ငန်းတွေလည်းထူးထူးခြားခြားအောင်မြင်မဲ့ဂိမ်းမျိုးဖြစ်ပါတယ်။အဲ့တော့ကိုဘက်ကစူးစမ်းရရှိတာစူးစမ်းကိုသားသမီးတို့တပည့်တပန်းတို့အောက်လက်ငယ်သားတို့အလုပ်သမားတို့နဲ့ပတ်သက်တဲ့ရည်ရွယ်ချက်များလည်းအောင်မြင်တတ်ပါတယ်ဒီကိမျိုးမှာတရိတ်ထားမှာကဖုန်းတရိတ်တာဖုန်းကြောင့်စိတ်ညစ်ရတယ်ဖုန်းပျောက်တာတို့ပျက်စီးတာတို့ဖုန်းနဲ့ပတ်သက်ပြီးစိတ်တမ်းမကြစေအားတို့နော်ဖုန်းနဲ့မှကိုမှတ်တော့တဲ့ဥစ္စာတွေပျက်စီးပျောက်ဆုံးကုန်တာတို့စသဖြင့်ပေါ့နော်အဲ့ဒါလေးတွေကယူဆိုင်ညီကိစ္စတို့အမွေကိစ္စတို့တင်တန်းကိစ္စပညာရေးကိစ္စတွေမှာစိတ်တမ်းမကြဖြစ်တတ်တယ်ဘယ်သင်တန်းလေးတက်မလို့ဘယ်စားမလို့ဖြစ်မလို့ရည်ရထားတဲ့ကိစ္စတွေအဆင်မပြေအထင်ကုန်လေးတွေဖြစ်သွားတတ်တယ်နော်နောက်တစ်ခုကကိုမိသားစုအတွင်းလုပ်ငန်းဝင်တွေမှာလည်းညှိမြနိုင်မြအစီအမပြေအချင်းကုန်တွေများလာတယ်။အထူးသဖြင့်ကြီးခဲသူတွေအလုပ်ကြီးခဲသူမိသားစုကြီးခဲသူတွေကိုမကောင်းမြင်ခြင်းလွဲတတ်တယ်။အဲ့ဒါလေးတော့ပြင်ဆိုင်အဲ့ဒါအိမ်ကထွက်သွားကောင်းနုံနုံလက်ရှိအလုပ်ကပဲထွက်ရကောင်းနုံနုံဖြစ်တတ်တယ်။အထူးသဖြင့်အဲ့လူကြီးတွေနဲ့တိုးဝဲပြီးလုပ်တဲ့အလုပ်များတတိထားပါဗျာနော်။အဲ့တော့အိမ်နေရာထိုင်ခင်းအစားအုပ်ကိစ္စမှာစိတ်နှောင့်ယှက်လေးဖြစ်တတ်တယ်။သို့တော့ကိုဘကအင်အားထက်ပြီးကြိုးစားလိုက်ရင်အောင်မြင်သွားခြင်းရှိပါတယ်။ဒီကိမျိုးမှာကိုမရွေချက်ရှိသည်ဖြစ်စီမရှိသည်ဖြစ်စီအခြေအနေကိုပေးလာပြီးတော့စတုလုပ်ငန်းစာချုပ်ချုပ်ပြီးလုပ်ရမယ်လုပ်ငန်းကိုပေါ်လာတတ်တယ်။နောက်စ
ဆန်စီစေးစားစားတော့ကုန်လို့ဆေးဝါးလို့နဲ့ပတ်သက်တဲ့လုပ်ငန်းအခွင့်အရေးကောင်းလေပေါ်တတ်ပါတယ်ဒီကိမျိုးမှာငယ်ရွယ်သူတွေအတွက်ကြတော့ကို့ချစ်သူရေးစားနဲ့ပတ်သက်တဲ့စိတ်ညစ်စရာတဲ့မကောင်းတဲ့တဲ့ကြားရတယ်အိမ်တော်ရှင်များအတွက်ကြတော့ဟိုဘက်ဒီဘက်ကြီးခဲသူတွေအဲ့ဝင်ပြီးတော့မှုလာတာပတ်သက်လာတာဓာစကားသွေးထိုးတာလေးတွေဂရုစိုက်ဖို့လိုပါတယ်နော်ရောင်းကုန်ပစ္စည်းတွေအယောင်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့လျှောက်သေးလေးတစ်လုံးနဲ့တို့ဒီကောက်ပြီးစုတော့မှာကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေတို့အလုပ်ရုံစက်ရုံစက်မှုလည်းမှုလုပ်ငန်းလုံးပစ္စည်းတွေကိုလျှောက်သေးကြီးကြီးသေးသေးပြန်လျှောက်သေးပြန်ပြီးတာပဲလျှောက်သေးလေးတစ်လုံးနဲ့တို့ပြီးကောက်ပြီးတော့စုတော့ပြပါနော်နောက်ကိုကံကောင်းစရာကြီးတာပိုကောင်းအញ្ញံခိုက်တီးပြေပြောက်ကြောပါအောင်ဆိုရင်တော့မြတ်စွာဘုရားမှာလျှောက်သေးတော့ကတ်လို့ပြီးတော့စုတော့ပါခင်ဗျကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလတာကိုအောင်မြင်အကျိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျိုးပန်းတော်မူနိုင်ကြပါစေခင်ဗျာအင်္ဂါသာသမီများအတွက်ဆရာကြီးဇင်ယောနီရဲ့ဟောဆရာကြီးပဲဖြစ်ပါတယ်။လည်းပြီးတော့အင်္ဂါသာသမီမိတ်ဆွေများအတွက်အေဘီလာတလာတာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာ။ဒီလိုကိမျိုးကိုဟောရတာကအလွန်မှန်တာကိုကောင်းပါတယ်။ဘဝမှာထူးထူးခြားခြားကြီးကြီးမားမားရွေကြကြီးတွေအောင်မြင်တယ်။ဘဝအစဉ်တန်းဟာထူးထူးခြားခြားတိုးတက်သွားတယ်ဆိုတာဒီကိမျိုးမှာဖြစ်တာပါ။အဲ့တော့အရှိမကျွန်တော်လက်ဆောင်စကားလေးပြောခဲ့သလိုအဲ့ဒီရည်ရည်လေးတွေကိုလည်းအထိကလှုပ်ဆဲခြင်းပါတယ်ဒီတလာတာမှာနော်။လုပ်ငန်းကိုအင်းနဲ့အားနဲ့တိုးချက်လိုက်ရတာရာထူးတိုးတာတော့တမိုးကြီးကြီးပစ္စည်းတွေဟာကိုအနှစ်နဲ့လာလာလိုချင်နေတဲ့ဝယ်ယူစုဆောင်းနေနေတဲ့တမိုးကြီးပစ္စည်းတွေဝယ်လာတာတို့အိုးအိမ်တွေကထိုင်ခင်းနဲ့ပတ်သက်လို့စိတ်တန်းကြအောင်မြင်သွားတာတို့ဆိုတာဒီကိမျိုးမှာဖြစ်တတ်ပါတယ်ငွေလဲရွှင်မယ်နာမည်ကုန်တင်ပိုင်းလဲတိုးတက်မယ်ဟာအဲ့ဒီလုံအဲ့ဒီကိစ္စနဲ့ပတ်သက်လိုက်ဘာလို့စီသွားဟာသူတို့စိတ်ချရတယ်ဟာသူစီကအားပေးသူစီကဝယ်စတဲ့ဖြစ်ပေါ့နော်ကိုလုံနဲ့လုံနဲ့ပတ်သက်တဲ့နာမည်ကုန်တင်တွေတိုးတက်တတ်တယ်အဲ့တော့အချိန်ကြီးကတော့ပေးပြီကိုဘက်ကအင်းနဲ့အားနဲ့ကြိုးစားပြီးတော့အချိန်မြင့်ပြီးတော့တော်တော်ဝမ်းသာဖို့ကောင်းပါလေ။ကံကြမ္မာအခြေအနေပေးပြီပေါ့နော်။လူတစ်ပြင်ငွေကံကောင်းနေတယ်။ဘာလေးပဲလှုပ်လိုက်လှုပ်လိုက်နည်းနည်းလေးလှုပ်လိုက်တာနဲ့ငွေလေးကဝင်လာပြီးငွေလေးရွှင်လာပြီးဆိုတော့မဖြစ်တတ်တယ်။ပျော်စရာစိတ်ချမ်းသာစရာကောင်းပါပါ။အဲ့တော့ကို့မှာအစဉ်ပြေအောင်မြင်နေလေတော့ငွေရွှင်နေလေတော့ကိုကနေပြီးတော့ကိုကြီးထောက်ပံ့ရမယ့်ကိစ္စတွေဆိုလဲပျော်ပျော်ပါးပါးကြီးကိုကြီးနိုင်တတ်ပါလေ။ဟောကို့ဆွေမျိုးထဲမှာဘယ်သူကြောင်းစိတ်မတာဝန်ယူလိုက်နဲ့။ဘယ်သူ့ကိုအလုပ်လေးထူထောင်ပေးဖို့ရော့ငါအရင်ထုတ်ပေးမယ်။မိတ်ဆွေအပေါင်းအသင်းတွေဘယ်သူငါ့ကိုကူညီမှုလဲ။အခုတို့ဘယ်လိုခက်ခဲကြုံနေလဲ။ငါတကြောတော့ပါပြန်ပြီးတော့ကူညီအောင်မယ်စသဖြင့်ကိုကနေပြီးတော့ကူညီထောက်ပံ့ပေးကမ်းရမယ့်ကိစ္စတွေလည်းပျော်ပျော်ကြီးလုပ်နိုင်ရတတ်ပါတယ်။နောက်မိမိကိုယ်တိုင်ဥဆောင်ပတ်သက်ပြီးတော့အလှူပွဲမင်္ဂလာပွဲပွဲလမ်းသဘင်ကိစ္စတွေတုံးရတတ်တယ်။အဲ့တော့ငွေရွေးသူတွေဆိုလဲကို့ချစ်သူကြီးစားတရင်ကောင်ကြားတာတို့သူ့ရဲ့ငွေကံယာဓုကံအလုပ်ကံကောင်းတာတို့မင်္ဂလာကိစ္စနဲ့ပတ်သက်တဲ့ဝမ်းသာစရာအခြေအနေကြုံလာတာတို့ဖြစ်တတ်တယ်။အိမ်တော်ရှင်တွေကတော့သားသမီးအောက်လက်ငယ်တာကိစ္စနဲ့တတိထားသားသမီးတို့အလုပ်သမားကိစ္စတို့နဲ့ပတ်သက်ပြီးတော့စိတ်တဘောကွဲနေလေကြုံရတတ်တယ်။အဲ့တော့ဒီကိမျိုးမှာကလုပ်ငန်းတိုးချဲ့တာမျိုးနော်ဝင်ငွေလက်လာပလာစာရာထူးတိုးအောင်ကြိုးစားတာမျိုးလုပ်ငန်းအချိန်မြင့်တာမျိုးကောင်းတယ်အထက်အလိတ်တို့ထီးဖနတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်ဓာတ်တုနှံနွားစသဖြင့်စနေနယ်လုပ်ငန်းတွေနိုင်ငံခြားလူမျိုးကြနဲ့ဆက်နွယ်ချိတ်ဆက်လုပ်ကိုင်မဲ့လုပ်ငန်းမျိုးတွေနောက်ငွေကြီးကိစ္စငွေအခြေငါအပေါင်းအနှံကိစ္စမျိုးတွေအောင်မြင်တတ်တဲ့ရွေးချယ်တိရှိနေအောင်မြင်တတ်တယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြံငါကြံကွန်းငရုတ်ချက်သုံးစသဖြင့်လူတိုင်းလာနာအလုပ်တွေလည်းထူးထူးခြားခြားကိုပဲအောင်မြင်နိုင်ပါတယ်ခင်ဗျာနော်ဒီကိမျိုးမှာကောင်းသောခရီးတွေလည်းသွားရတယ်ကို့အတွက်အကျိုးထူးမဲ့ခရီးဝမ်းသာစရာခရီးတွေငွေရွှင်မဲ့လုပ်ငန်းအောင်မြင်တိုးတက်မှုရရှိမဲ့ခရီးကောင်းတွေလည်းသွားရတယ်မထင်မှတ်တဲ့ဧည့်သည်တွေလည်းရောက်တတ်တယ်ကောင်းသောရောက်ခြင်းမျိုးဖြစ်ပါတယ်ဒီကိမျိုးမှာတတိထားမှာကတော့မိသားစုအတွင်းမှာပဲဖြစ်ဖြစ်လုပ်ငန်းငွေအတွင်းမှာပဲဖြစ်ဖြစ်အထက်နဲ့အောက်ကြားမှာကလန့်ကလန့်ညက်တတ်တယ်အထက်လူကြီးတွေကတမျိုးအလှငယ်သားတွေကတဖုံအခြားထဲမှာကိုကကွလန်ကလန်ညက်ပြီးတော့ရှင်ရလင်းရနော်စိတ်ရုပ်ကဖြစ်တတ်တယ်။တင်းရှောင်းဦးနေရထိုင်ခင်းကိစ္စနည်းနည်းလေးအထင်အောင်စိတ်ရုပ်စရာဖြစ်ပြီးမှအောင်မြင်သွားတတ်တယ်။နောက်ရွှေတို့ရေနာပစ္စည်းလက်ဝယ်လက်စားတို့တတိထားပါ။တာမိုးကြီးပစ္စည်းတွေကဝင်လဲဝင်လင်းပဲ။ပြောစရာကြီးအဖိုးတန်ပစ္စည်းတွေဝင်လဲဝင်လင်းပဲ။အဲ့ဒီမှာမှရွှေရေနာပစ္စည်းလက်ဝယ်လက်စားပစ္စည်းကိုတော့တတိထားဖို့လိုပါတယ်နော်။ဒီကိမျိုးမှတတိထားမှာတော့စာချုပ်စာတန်းစင်းရင်းစရာကိစ္စအမှားယွင်းအလွဲကျော်တင်းဆောင်တွေယူဆိုင်ပါ။အရေးကြီးတဲ့စာပြက်စာရံတို့စာချုပ်တို့အပြည့်အစုံအပြောက်အဆုံးလေးတွေဒီမှာယူနေပြီဂရုစိုက်ပါစတ်တူတွဲပြီးလုပ်မဲ့ကိစ္စတွေလည်းယူဆိုင်ဖို့လိုပါတယ်နော်နောက်တစ်ခုကတော့ဒီကိမျိုးမှာကို့မိတ်ဆွေရင်းလှုပ်ဖို့ကံဘက်တို့နဲ့နည်းနည်းလေးစိတ်ဘောကွဲစရာလေးတွေရှိတတ်တယ်ဆိုရင်ရလာတော့မဟုတ်ပါဘူးဖုန်းအတွက်ပုံပင်တော့ကလေးရှိတတ်တယ်ဖုန်းအတွက်ငွေကုန်ကြေးကြများတာတို့ဖြစ်တတ်တယ်ကဲဒီကိမျိုးမှာမိမိတွေရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တက်ခဲလေးတစ်လုံးနဲ့အားကောင်းတဲ့တက်ခဲပေါ့ကြီးကြီးသေးသေးတက်ခဲလေးလုံးနဲ့တို့ပြီးခောက်ပြီးတော့ဆုတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အထောက်ပံ့ရရှိစေဖို့အတွက်မြတ်စွာဘုရားမှာနန်းကြီးတုတ်ကတ်လို့ပြီးတော့ဆုတောင်းမှာကို
ုယ်ကိုရေးကြီးတဲ့ကိစ္စကြီးမှလုပ်ပဲနေဆိုရင်အဲ့ဒါလေးလုတ်သွားစေချင်ပါတယ်ခင်ဗျာနော်နောက်တစ်ခုကတော့ကိုနဲ့နီးဆက်ရကိုယ့်ကိုယ်ပင်နေမှာရှိတဲ့ရုပ်ကိုယ်စိုးတွေကိုမြင်တာပေါ့ပါကိုယ့်ကိုယ်ပင်ကန့်ကောပင်လည်းရတယ်အဲ့ကိုယ့်ကိုယ်ပင်ကန့်ကောပင်ကိုရောက်တဲ့နေရာနဲ့နီးနာနာမှာရှိတဲ့ကိုယ့်ကိုယ်ပင်ကန့်ကောပင်ရုပ်ကိုယ်စိုးတရားယူရမြင်တာပို့ပြီးတော့မှအခုဘယ်ကိစ္စသွားလုပ်လဲဘယ်သူနဲ့ဖုန်းဆက်မလို့ဘာကိစ္စမလို့အောင်မြင်ပါသေးစသဖြင့်အဲ့ဒါလေးကြီးလည်းဆုတောင်းမှုဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီအစီအမလေးပါပံပိုးခြင်းအပြင်ဒီတလတာကိုအောင်မြင်အကျိုးထူးစွာဖြတ်တန်းအောင်လုပ်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းအောင်လုပ်ကြပါစေခင်ဗျာပေါ်သူသားမိများအတွက်ဆရာကြီးစင်ရောင်ကြီးရဲ့ဟောဆံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ပေါ်သူသားမိမိတ်ဆွေများအတွက်အေဗီလာတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိန်းမျိုးမှာကအစစအရာပဲကိစ္စမှာမဆိုခေါင်းအေးပါစိတ်ရှည်ပါအလုံးအရေးကြီးတဲ့ကိစ္စတွေဆိုရင်တဆုတ်ထိုးထင်ရှားဆိုင်တာမျိုးเนาะအရေးကြီးဆုံးဖြတ်တာမျိုးမလုပ်မိပါစေနဲ့တော်တော်ကိုအရေးကြီးတဲ့ကိစ္စတွေဆိုရင်ကိုယ်တိုင်လည်းခေါင်းအေးနဲ့စဉ်းစားယုံကြည်စိတ်ချရတဲ့သူတွေနဲ့လည်းညှိနှိုင်းတိုင်ပင်ပြီးမှဆုံးဖြတ်တင်ပါတယ်။ဘာလို့လဲဆိုတော့ဒီကိန်းမျိုးမှာကအမှားယွင်းအလွဲချော်ကြီးများတယ်လို့စိတ်နဲ့ကိုယ်နဲ့မကပ်ဖြစ်နေမယ်။အလုံမှလည်းစိတ်ဝင်စားလက်ရှိအလုပ်တွေရပ်ပြစ်ချင်လိုက်တာတို့အလုပ်ကနေထွက်သွားချင်လိုက်တာတို့အိမ်ကနေထွက်သွားချင်လိုက်တာတို့ဆိုတာဒီကိန်းမျိုးမှာလာပြီးဖြစ်တတ်တယ်။ငယ်ဖြစ်သူတွေရည်ရွယ်ချက်မရှိဘဲနဲ့ရုပ်တရည်ပြောင်းတဲ့အိမ်အောင်ကြရတယ်ဆိုတာဒီကိန်းမျိုးမှာဖြစ်တတ်တယ်။တကယ်ရည်ရွယ်ချက်မရှိဘဲနဲ့အိုက်ဆက်ယူပေါက်ပြီးဖြစ်ချင်တာဖြစ်ဆိုထင်ရှားဆိုင်လိုက်တာပေါ့နော်။အဲ့တော့ထင်ရှားဆိုင်ပြီးအလုပ်ပြုတ်သွားတာတို့ကျောင်းကနေထွက်ပလိုက်တာတို့သားမွေးပြေမယ်ဆိုပြီးမပြေတော့ဘူးလို့သမီးသားတွေရုပ်တရည်ပြကုန်တာတို့မရည်ရွယ်တဲ့လူနဲ့ရုပ်တရည်ထညာတာလို့ဆိုတာဒီကိန်းမျိုးမှာလာပြီးဖြစ်တတ်တယ်။နောက်အိုက်စိတ်နဲ့ကိုယ်နဲ့မကတ်တည်းဖြစ်ပြီးတော့အဝယ်မှအယောင်မှငွေမှပစ္စည်းမှအပျော်မှအဆိုမှဆိုတာတွေအပေါင်းအနှံချင်းငါကိစ္စတွေဇာတ်ထုတ်တွေရှုပ်တတ်တယ်။အပေးပြီးသားမပေးရသေးဘူး။ယူသွားတယ်လေမယူရသေးပါဘူး။နင်ပြောတယ်မပြောဘူးဆိုတာမျိုးတွေလည်းရှုပ်တတ်တယ်။အဲ့တော့ကိုကိုတိုင်းတောင်မတင်မကြမရေးမရတွေဖြစ်နေတော့ကို့မိသားစုလူပေါ်ကံပဲအပေါင်းအသင်းတို့ကလည်းဟမ်သူစကားနဲ့နဲ့စားမနေ့ကပြောတော့တမျိုးခုတမျိုးဆိုပြီးကိုယ်မယုံမကြည်လေများလာတတ်တယ်အဲ့ဒီမှာကိုကလည်းသူများတွေကိုစိတ်တိုင်းမကြသူများတွေကလည်းကိုကိုစိတ်တိုင်းမကြဆိုတာဖြစ်ပြီးတော့အလုံမာရောမိသားစုမာရောအဆင်မပြေလေးတွေများတာပါတယ်ဗျာနော်အဲ့တော့စိတ်တည်းကြဆရာတွေငယ်ပြီးအစာမဆေးမဆိုတာလာပြီးဖြစ်တတ်တယ်တကယ်ယောဂကြီးကြီးမားမားမဟုတ်ဘဲနဲ့အဲ့စိတ်ကြောင့်စိတ်တည်းကြစိတ်အားငယ်ပြီးကြမာကြီးလာပြီးတော့ထိခိုက်တတ်တယ်စိတ်ကြောင့်ကိုကြီးဆိုတာမျိုးအစာမလိုက်တာလို့ဆေးမလာဘူးအဲ့လိုအမှားယူနေလေတတိပြုတယ်ပြုတယ်ချင်ပါတယ်ဗျာနော်အဲ့တော့ဒီကိန်းမျိုးမှာပို့ပြီးတတိထားမှာတော့ငွေကြီးကိစ္စတတိထားရှိတဲ့ငွေကလည်းထွက်ရစီရတွေကလည်းမရကျွေးမြီကိစ္စလိုဟာတွေလည်းစတုရှုပ်တတ်တယ်ရစီရရှိတဲ့ကိစ္စကလည်းပူပေးစီရရှိတဲ့ကိစ္စကလည်းပူအဲ့ဒါအဆင်မပြေစကားတွေများကြညင်ညာခုံညဆိုတာမျိုးတွေဖြစ်တတ်ပါတယ်နောက်ကိုဦးဆောင်ပတ်သက်တဲ့အလှကိစ္စမင်္ဂလာကိစ္စပွဲလမ်းသဘင်ပြိုပွဲရှင်မွေးကိစ္စတွေစိတ်တိုင်းမကြအဆင်မပြေဖြစ်တတ်တယ်ခကြီးလွဲကြော်တတ်တယ်သွားခြင်းနဲ့ခကြီးကမသွားပြင်းမသွားခြင်းနဲ့ခကြီးကပေါ်လာဆိုတာဖြစ်တတ်တယ်လမ်းမှာလည်းခကြီးဖက်လာတော့ငွေပြောက်ပစ္စည်းပြောက်လို့အဲ့ဒါလေးတွေပြုဆိုင်ရပါလိမ့်မယ်။နောက်ကိုယ်စီကိုစိတ်ညစ်စရာဧည့်သည်ရောက်လာတဲ့တရင်တွေရောက်လာတဲ့အထူးသဖြင့်ဆွေမျိုးသားချင်းတွေနဲ့ပတ်သက်လာရင်အဆင်မပြေတဲ့စိတ်ချုပ်ကြရတယ်ပို့ပြီးတော့များတယ်။ဒီကိန်းမျိုးမှာကဆွေမျိုးကဘေးဒိစိမ့်ဖြစ်နေပြီးတော့ဘေးလူတွေကမှကိုယ့်အတွက်ဆွေမျိုးလိုဖြစ်နေတာသိတယ်။မိဆွေတို့ဆရာသမားတို့စီကတော့အကူအညီတွေအဖေးအမတွေရလာတယ်။ဆွေမျိုးကတော့မကူညီတဲ့အပြင်ထပ်ပြီးနှိမ့်ဆက်တာမျိုးတောင်ဖြစ်လာတတ်ပါတယ်။အဲ့တော့ဆွေမျိုးနဲ့အလုပ်တွဲလုပ်မဲ့ကိစ္စတို့ငွေကြေးကိစ္စတို့ဆိုပို့ပြီးတော့တရီထားပေးစရာရှိအပြပေးပလိုက်ယူစရာရှိအပြယူရှိတယ်ငားရဆိုတာမျိုးဒီကိန်းမျိုးမှာမလုပ်တယ်မို့သူပြအဆွေမျိုးတွေနဲ့ပို့ပြီးစတ်ထုတ်လေးရှုပ်တတ်တယ်ပေါ့နော်။ဘာတွေမှာကောင်းမလဲဆိုရင်တော့ဘာသာရေးကိစ္စပညာရေးကိစ္စတွေကြတော့ကောင်းတယ်။ဘယ်သဏ္ဍာန်တက်မယ်လို့ဘယ်စာအုပ်မှဖြေမယ်လို့ငါတော့ဘယ်ကျောင်းလေးတက်ဦးမှာဘာဝင်ငွေလေးရှောက်ဦးမှာတို့အဲ့ဒါမျိုးတွေပညာရေးဆိုင်ရာကိစ္စတွေစာမွေးဆိုင်ရာကိစ္စတွေမှာကြတော့ကောင်းတယ်။ဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေကောင်းတယ်။အဲ့တော့စိတ်ရှုပ်စိတ်လေးဘာလို့မှမသိရင်ဘာသာရေးဒိဋ္ဌိတစ်ခုခုသာလုပ်နေ။အဲ့ဒါအကောင်းဆုံးရည်ရွယ်ချက်ပဲဒီကိန်းမျိုးမှာနော်။ဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေကတော့ထူးထူးခြားခြားအောင်လာပါတယ်။နောက်မြေကိစ္စတို့ဖုံးကိစ္စတို့အမွေကိစ္စပြိဘောကပဲပြောင်းပန်းဘဘူးပကြီးပဒိန်အဲ့လိုကိစ္စမျိုးတွေမှာလာပြီးတော့အကျိုးပေးအောင်လက်တယ်။ငွေကန်နှိမ့်ပြီးတော့အဲ့ဒီအလုပ်တွေကတော့လာကောင်းတတ်တယ်ပေါ့နော်။နောက်အထက်အလိပ်တို့ထိဖနာတို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်တတ်တူအဲ့လိုကိစ္စတွေမှာလည်းအောင်မြင်တတ်တယ်။ဒရိထားစရာကထိမ့်ထိမ့်သိမ့်သိမ့်လုပ်ပါစဉ်စဉ်စားစားချိန်ချိန်စားစားလုပ်ပါ။ဥမာအထက်တို့ဓာတ်စီဒီဇယ်လုပ်နေတဲ့လူဟာရောင်းလို့ကောင်းတယ်ဆိုပြီးဆိုရောင်းတာ။ဒါပေမဲ့အကျွေးတွေဖြစ်ကုန်တတ်တယ်။ဈေးရွက်တွက်ရင်ငွေတို့နဲ့တွက်ရင်ရှုံးကုန်တတ်တယ်။ပစ္စည်းတွေကတော့ရောင်းကောင်းဝယ်ကောင်းပါရဲ့။ဒါပေမဲ့အကျွေးဟာကိုယ်ကလည်းတစ်ဆင့်ပြန်ပြီးအကျွေးတင်။အဲ့ဒီမှာတင်ငွေမလဲမပတ်တည်ဖြစ်ပြီးတော့လှုပ်လေမြုပ်လေဆိုတာဖြစ်တတ်တာလေ။ review အလုပ်တွေလှုပ်လို့ကောင်းလေးလေးငွေတွေကမြုပ်သွားလေးလေးငွေအရှုံးပေါ်လေးလေးရောင်းကောင်းလေးလေးအရှုံးပေါ်လေးလေးပြတ်တတ်တယ်ဆိုတာလေ review စီခြင်းပါလေခင်ဗျာနော်။အဲ့တော့ဒီကိန်းမျိုးမှာကျမ်းမာရေးအနေနဲ့အထွေထူးတော့မဟုတ်ဘူး။ခြေတော့ခါအကြောအစစ်အစာမဈေးမှာရှေ့မှာပြောခဲ့တဲ့စိတ်ကြောင့်ကျမ်းမာရေးတီတီတာလေးသတိထား။ငယ်ရွယ်သူတွေအချစ်ကြီးမှာမထက်မတ်တဲ့အပြောင်းလဲတွေရုပ်တရက်ကြုံတတ်တယ်။
အိမ်အောင်ရှင်များအတွက်ကတော့အိမ်အောင်ဘက်ရဲ့ဆရာသမားကြီးခဲ့သူစီကညီကောင်းလေးရတဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်ရုံဆက်ရုံဆက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေကိုတံမီအားကောင်းကောင်းနဲ့ထိုးပြီးတော့ဆူတောင်းပါခင်ဗျ။တံမီအားကောင်းကောင်းနဲ့နော်ထိုးပြီးတော့ဆူတောင်းပါ။နောက်ကံညက်နာလေးလေးပြေပြောက်ကျော်ပါအောင်ကောင်းကျိုးချမ်းသာရရှိအောင်ဆိုရင်ညက်စွာဖရားမှာမုန်တီလူတန်းပြီးတော့ဆူတောင်းပါ။နေတိုင်းမဟုတ်တော့မှပဲဒီနေ့ထူးထူးခြားခြားကြီးကြီးမားမားအလုပ်တွေရှိတယ်ဆိုရင်အဲ့လိုနေမျိုးမှာသတိတရားလှူစေကြပါလေ။ဖရားမှာမုန်တီလူတန်းပြီးတော့ဆူတောင်းမှုဖြစ်ပါတယ်ခင်ဗျ။ကဲအဲ့ဒီအစီအရင်လေးတွေပါတတ်မှုချင်းအားဖြင့်ဒီတလာတာကိုအစီအမီချောမွေစွာဖြတ်သန်းတော်မူနေကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော့ဝင်ကြပါစေခင်ဗျာ။ခြားသာပရိသတ်မိများအတွက်ဆရာကြီးစင်ရောင်ကြီးရဲ့ဟောဆရာကြီးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ခြားသာပရိသတ်မိမိတ်ဆွေများအတွက်အေဘီလာတလာစာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာ။ဒီကိမျိုးမှာတော့ခြားသာပရိသတ်မိတွေကတုံးတိုက်တိုက်ကြားကြိုက်ကြိုက်ဆိုတာမျိုးလုံမလား။သို့မဟုတ်တုံးတွေ့ကိုယ်ရှောင်းကြားတွေ့ပြန်ပြေးဆိုတာမျိုးလုံမလား။တခုခုတော့အပိုင်းဆုံးပြရမယ့်ဂိမ်းမျိုးဖြစ်နေပါတယ်။တေမြေကြီးရှင်ရွှေတိဆိုတဲ့ဂိမ်းမျိုးပဲ။ကိုယ့်ဘက်ကအင်းနဲ့အားနဲ့အစွမ်းပြနိုင်ရင်ကြိုးစားနိုင်ရင်ထိတ်ဆုံးအထိတက်သွားနိုင်သလိုကိုယ့်ဘက်ကနမောနမဲပေါ်ပေါ်ဆဆဖြစ်ခဲ့မယ်ဆိုရင်လည်းပဲအောက်ဆုံးအထိပြုတ်ကျသွားနိုင်ပါတယ်။အဲ့တော့ယာရုတိုးသွားတယ်ဆိုရင်လည်းဒီဂိမ်းမျိုးလူတယောက်ယာရုတိုးတယ်ဆိုတာဒီဂိမ်းမျိုးအလုတ်ပြုတ်လို့ဟေးဆိုတာလည်းဒီဂိမ်းမျိုးမှာဖြစ်တတ်ပါတယ်။အဲ့တော့ကိုယ့်ဘဝဟာတအားတက်သွားမလားတအားကျသွားမလားဆိုတာကတော့ကိုယ့်ဘဝမှာမူတည်ပါလိမ့်မယ်။ကံကအတဲ့ကြတာအကျန်းတယ်အတဲ့ကြတာအကျန်းတယ်အဲ့တော့ဒီချိန်မျိုးမှာလုံမယ်ဆိုပြီးတော့ရည်ရွယ်တဲ့ကိစ္စဆိုရင်လည်းပြက်ပြက်သားသားသားအင်းအားနဲ့လုပ်ပြီးတော့မလျှော့သလားတော့ပြန်မလဲသလားအင်းအားနဲ့လုပ်ပြီးတော့မလုပ်ဘူးကွာဆိုရင်လည်းဒုံဒုံချပြီးသားရလိုက်ပြီးတော့အဲ့ဒါလိုမျိုးအပိုင်းအပြတ်ဆုံးဖြတ်ရမယ့်ဂိမ်းမျိုးဖြစ်နေပါတယ်ဟာမတင်မကြမရည်မရလေးလောကကောင်းလို့မလောကကောင်းလို့ဆိုတာမျိုးတွေဆိုရင်အဆုံးရှုံးဘက်ကိုဝတီသွားနိုင်ပါတယ်ဒါကြောင့်လုံးမယ်ဆိုရင်လည်းအပိုင်အပြတ်လုပ်ပါရက်မယ်ဆိုရင်လည်းအပိုင်လုပ်ပါဒီလုံးမှာဆက်လုပ်မယ်မလုပ်တော့ဘူးကွာဒီမှာဆက်ပြီးနေမယ်မနေတော့ဘူးကွာဒီလူတွေနဲ့ဆက်ပြီးတွဲမယ်မတွဲတော့ဘူးကွာစသဖြင့်အပိုင်အပြတ်ဆုံးပြရမယ့်ဂိမ်းမျိုးဖြစ်ပါတယ်ခင်ဗျာအထူးသဖြင့်ကတော့လုပ်ငန်းသစ်အစီအစဉ်သစ်ရည်ရွယ်ချက်အသစ်တွေကိုပုံပြီးတော့ဦးစားပေးတင်ပါတယ်မတင်မကြရဖြစ်နေခဲ့ဒီလုံးဆက်လုပ်ရကောင်းလို့နောက်လုပ်လို့ကောင်းလို့ဆိုရင်နောက်လုပ်တာအင်းနဲ့အားနဲ့လောက်ချလိုက်ပြီးတော့ဆုံးပြလိုက်ပြီးတော့အာဒီလူနဲ့တွေ့နေရတာသိပြီအဆင်မပြေဘူးခွဲရကောင်းလို့ခွဲပြလိုက်ပြီတော့စသဖြင့်ဆုံးဖြတ်တင်ပါတယ်အရည်ရွယ်ချက်အစ်စ်အစီအစဉ်အစ်စ်လုပ်ငန်းအစ်စ်တွေကိုဦးစားပေးပြီးဆုံးဖြတ်တင်တယ်အိမ်အစ်စ်နေရာအစ်စ်လုပ်ငန်းအစ်စ်အိမ်ပြောင်းနေရာပြောင်းလုပ်ငန်းပြောင်းအစီအစဉ်ပြောင်းအပြောင်းအရွှေ့အစ်စ်ဆန်းတွေကိုဦးစားပေးပါခကြီးသွားလာရေးတဲ့ဥပုဆောင်တွေကိုဦးစားပေးပါတနေရာထဲမှာညင်ညင်နေပို့ပြီးဆိုးရတယ်အိမ်မှာကုတ်ပြီးနေတာတော့အလုပ်ဒီတလုံးထဲမှာပဲညင်မိနေတယ်ဆိုရင်အဆင်မပြေမှုအထင်ကိုလေပိုများတတ်တယ်ဒါကြောင့်ဒီလိုဂိမ်းမျိုးမှာခကြီးလည်းဦးစားပေးပြီးတော့သွားတယ်ခကြီးသွားနေလေကောင်းလေပဲဘယ်မှမသွားပြဘူးဆိုရင်တော့စတိကလေးအိယာလေးရွှေအိတ်စိတ်ကျင်တယ်။တပတ်တစ်ခါစရဲတစ်ခါလာပေါ့နော်။ကိုယ်အလုံးနဲ့ပတ်သက်လို့လဲကိုကလုံးလုံးပြောင်းပြလိုက်တာမျိုးရွှေ့ပြလိုက်တာမျိုးမဟုတ်ရင်လည်းပဲအလုံးနဲ့ပတ်သက်တဲ့နေရာထိုင်ခင်းအပြင်အဆင်အမှုမှန်နဲ့လုပ်လိုက်ရင်ကောင်းတယ်။အားဒီစပွဲကိုဒီဘက်လှည့်ရန်လေဟိုဘက်ကိုလှည့်လိုက်မယ်။အပေါကဒီဘက်ထားရန်ဒီဘက်ကိုထားလိုက်မယ်။စသဖြင့်ပေါ့နော်။ကိုယ်အလုံးခံရုံကနဲ့ပတ်သက်တဲ့မုံမှန်ပြင်ဆင်မှုတွေလုပ်တင်တယ်။အားဒီပကြီးကားလေးဒီဘက်ကနေဟိုဘက်ကိုရွှေ့ချိန်မယ်။ဒီနာရီလေးတွေခုနားလေးဒီနားကိုရွှေ့မယ်။စသဖြင့်ပေါ့နော်။အမှုမှန်ပြင်ဆင်အကြောင်းလေးတွေလုပ်နိုင်ရင်လုပ်နိုင်တယ်လို့ပို့ပြီးတော့ကောင်းပါတယ်။ကိုကမပြောင်းရင်ကန်တရားကပြောင်းသွားလိမ့်မယ်အဲ့တော့ကိုစိတ်တိုင်းကြကိုကဥအောင်ပြောင်းပါရွှေ့ပါအစ်စ်တွေစီစဉ်ပါဒီကိမျိုးမှာအဝေးပြည်ပါနဲ့ဆက်သွယ်ချိတ်ဆက်လုပ်ကိုင်းတဲ့လုပ်ငန်းတွေခရီးသွားလာပြီးလုပ်ကိုင်းရတဲ့လုပ်ငန်းတွေတည်ယူပို့ဆောင်ရေးဆိုင်ရာရင်းရထားဆိုင်ရာလုပ်ငန်းမျိုးတွေကောင်းတယ်အတိအနံတက်တန်တို့တဲ့ရေအဖျော်ရမကရေထွက်ကုန်ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေတစ်တီးဝလံတစ်ပင်အတိအနံနဲ့ပတ်သက်တဲ့လုပ်ငန်းတွေအသားငါးနဲ့ပတ်သက်တဲ့လုပ်ငန်းတွေအလုံးကောင်းတယ်နောက်အိမ်အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်တဲ့အစီအစဉ်တွေကောင်းတယ်အိမ်ဆောင်မှာတော့ဝယ်မှာတော့ရောင်းမှာတော့ကြောင်းမှာရွှေ့မှာပြင်ဆင်မွန်မှာမှာအဲ့ဒါလိုအဆောက်အဦနဲ့ပတ်သက်တဲ့ကိစ္စတွေတော့ကိုကနေပြီးတော့အိမ်ရောနောက်တစ်ခုကမြေနဲ့ပတ်သက်လို့ရောအဝယ်အယောင်အပြောင်းအလဲကိစ္စတွေပွဲစားအကျိုးဆောင်လုပ်မယ့်ကိစ္စတွေလည်းအလွန်ကောင်းတယ်အိမ်ဆောင်ဦးတို့မြေတို့နော်ပွဲစားအကျိုးဆောင်လုပ်ငန်းလုပ်ငန်းတွေတဲ့မိတ်ဆွေများဒီကာလာမျိုးမှာပို့ပြီးဦးစားပေးတယ်နဲ့ရန်ကတော့မရမယ်အဲ့တော့ဓမိန်တူတူဝိပစိုးတာကတော့ရိုက်ပြီးစူးစမ်းပေးတော့လို့ပြောရမယ့်ကိစ္စမျိုးပါပဲပြဒနာကြီးကြီးမားမားတွေတို့ဖွားဟဲ့အမှုကင်းယုံမြင်ကနာကိစ္စတို့မိအပူလျှက်စစ်တဖို့ဒုက္ခပေးရလို့ဆိုတာဒီကိမျိုးမှလာပြီးတော့ဂျုံရတတ်ပါတယ်မဟုတ်ချဖြစ်မယ်တော့မဆိုးလို့ဘူးတို့တော့ကိုယ့်ဘက်ကတတိထားပါအထုတပြင်းကတော့အထည်အလိတ်ထိပနတ်စနေနံပစ္စည်းတွေဒုက္ခပေးတတ်တယ်အပြောက်အချာအဆုံးရှုံးရတတ်တယ်နိုင်ငံခြားလူမျိုးခြားနဲ့တွဲပြီးလုပ်တဲ့လုပ်ငန်းတွေအထက်ငေါအဆင်မပြေလေးတွေများတတ်တယ်လျှက်စစ်ပစ္စည်းတက်စီတီတက်တတ်တူနှံ့နွားအဲ့လိုကိစ္စတွေလည်းတတိထားနောက်တစ်ခုကတော့စတ်တူကိစ္စတို့စာချုပ်စာတမ်းစင်းစရာကိစ္စတို့တတိထားပါပဲစာချုပ်စာတမ်းစင်းစရာမှားတာတို့
စတုံတွဲလုပ်တဲ့လူနဲ့အဆင်မပြေစိတ်တဘောတွေကြီးကြီးမားမားကွဲတာတို့ဒီဂိမ်းမျိုးမှာလာပြီးတော့ဖြစ်တတ်တယ်။အရေးကြီးတဲ့စာပြည့်စာရန်တို့စာချုပ်တို့အပြည့်အစုံအပြောက်အဆုံးအမှားယွင်းတွေဂရုစိုက်ရပါလိမ့်မယ်ဗျ။နော်။ဒီဂိမ်းမျိုးမှာမထက်မှတ်ဖက်နဲ့မြေတို့ဖုန်းတို့အမွေတို့တန်တန်းတို့ပညာရေးတို့နဲ့ပတ်သက်တဲ့အခွင့်အရေးကောင်းတော့ပေါ်ပေါက်တတ်ပါတယ်။အိမ်အောင်ရှင်တွေအတွက်ကိုယ်အိမ်အောင်ဘက်အတွက်ချစ်သူကြီးစားအတွက်ဒဲအီးမဟုတ်ပေမဲ့တဆင့်ကတည်ငောင်းကြရတယ်။ဟာကိုယ်အိမ်အောင်ဘက်ကိုယ်ချစ်သူကြီးစားရဲ့ရက်ဝေးပြည်ပါကအဆက်အသွယ်ကောင်းအလုပ်အဆက်အသွယ်ကောင်းငွေကြေးစီးပွားပစ္စည်းအဆက်အသွယ်ကောင်းအဲ့လိုမျိုးပေါ်လာတာမျိုးအခွင့်အရေးပေါ်လာတာမျိုးဂျုံအောင်ကြရတာပါတယ်ခင်ဗျာနော်အဲ့တော့ဒီဂိမ်းမျိုးမှာကြားမာကြီးတို့တိမိကမ်းမီအနေနဲ့တော့ပို့ပြီးတော့ဂယူဆိုင်စီချင်ပါတယ်နောက်တစ်ခုကကို့အိမ်ကိုလူနာဧည့်သည်တို့တအားအသက်ကြီးတဲ့တက်ကြီးတွေကိုဧည့်သည်တို့ရောက်လာခဲ့ရင်လည်းဂယူဆိုင်ပါသူ့အတွက်ကောကို့အတွက်ကောမကောင်းမှုဆိုတာမျိုးဖြစ်တတ်တယ်ကို့အကူရံပတ်လဲဝိုင်းနေရတဲ့အထက်မှာအဲ့လိုအဘူတော့ကဒုက္ခတွေတွေကလည်းကို့စီရောက်လာတာမျိုးတောင်းတင်တာမျိုးဖြစ်တတ်ပါတယ်ဒီဂိမ်းမျိုးမှာရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့နှင်းစီပန်းကလေး၃ဝင်းနဲ့ရိုက်ပြီးတိုးပြီးတော့ဆူတောင်းပါကိုလုပ်ငန်းသုံးပစ္စည်းတွေအရောင်းဝယ်ပစ္စည်းတွေပေါ့နော်ကံညံ့တာခိုက်တာလေးတွေပြေပြောက်ရောပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာတည့်ရယူယူပြီးတော့ဆူတောင်းပါနေတိုင်းမဟုတ်ရင်တော့လောကိစ္စကြီးကြီးမားမားရှိတဲ့နေမျိုးမှာတည့်ရယူလှူဒန်းပြီးတော့ဆူတောင်းပါခင်ဗျာနောက်အရဟံသိတိအရဟံသိတိဆိုတာလေရတယ်လားအဋ္ဌံပြင်းနဲ့ယွတ်နေစေခြင်းပါတယ်ပရိစိတ်နေစေခြင်းပါတယ်ကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလာတာကိုအောင်မြင်စွာအချို့ထူးစွာဖြတ်သန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျူပန်တော်မူနိုင်ကြပါစေခင်ဗျာ။တောက်ကြသားသမီးများအတွက်ဆရာကြီးစင်အောင်ကြီးရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာ။ဒီကိန်းမျိုးမှာကလက်ငင်းလက်တွေ့ကံကောင်းတာမဟုတ်ပေမဲ့မကြခင်မှာကံကောင်းလိမ့်မယ်။ယင်းနည်းမြုံနိုင်ရင်ကာလာပဲ။အပင်ဆိုင်တယ်လို့ပဲ။ခုတော့အပင်ဆိုင်ရမယ်ပင်မှန်မယ်ရေလောင်းပေါင်းတင်မျောတာကြွေးငွေလဲကုန်မယ်လူလဲပင်မှန်မယ်ပေါ့အချိန်လဲကုန်အတိအပွင့်လက်ငင်းမခံစားရသေးဘူးသို့တော့ဒီအချိန်မှာစိုက်တာပြိုးတာကနောက်တစ်ချိန်နောက်လနောက်နှစ်အဲ့ဒါမှာအကျိုးခံစားရမယ်ဂိမ်းမျိုးဖြစ်နေပါတယ်ဒါကြောင့်အနာခံပြီးအသာဆန်းဆိုကြလို့ပဲဒီအချိန်လေးမှာအနစ်နာခံပါစူးစားပါရင်းနှီးမြှုပ်နှံပါငွေကတော့တော်တော်ကိုကြက်သွားလိမ့်မယ်ရစရာရှိတာတွေကမရပေးစရာရှိတာတွေကတန်းစီရှိတဲ့ငွေလေးကလည်းစီလိုအပေါက်ချပြီးထွက်ဆိုတာဖြစ်တတ်တယ်ဟာမတော့မှုကွာဆိုပြီးကြိတ်မိပြီးငွေတွေစုထားမယ်ဆိုရင်အဲ့ဒီငွေမကောင်းနဲ့ထွက်နေမျိုးနဲ့ထွက်ကုန်တတ်တယ်။ကြမ်းဖာမိကိုထွက်ကုန်တတ်တယ်။ခွာဟဲ့အာကြမ်းမိုက်ကိစ္စကုံသွားတာတို့ယော်လိုက်ရတာတို့ဆိုတာမျိုးတွေဖြစ်တတ်တယ်။ဟိုပစ္စည်းကပျောက်လို့ဒီပစ္စည်းကကြွက်ဝဲလို့ဟိုကိစ္စယော်ရမယ်။ဟာဒီကိစ္စပတ်စံဆိုင်ပေးရမယ်ဆိုတာမျိုးတွေဖြစ်ကုန်တတ်တယ်။ဒါကြောင့်ဒီကိမျိုးမှာလက်ထက်မှာလည်းငွေများများမထားနဲ့။အချို့ကတော့ကြီးလိမ့်မယ်။အမလေးမပြောလဲထားစရာမရှိပါဘူးတော့။အဲ့တော့မရှိရှိနော်။အဲ့မရှိတဲ့လောက်ကိုပဲ၃ပျော်ပျော်ပါပါ၃ရင်လည်း၃ပလိုက်။နော်။ကြားမောင်ရင်လည်းဖတ်မှန်ရင်ပစ္စည်းတစ်ခုခုဝယ်ပလိုက်မယ်လို့လုပ်ငန်းတစ်ခုခုရင်းနှီးမြှုပ်နှံထူထောင်တဲ့နေရာမှာထည့်မယ်လို့ဆိုတာမျိုးလောက်တိုင်းတင်တယ်။အကျွေးပါတင်ရင်တင်ပါစေဗျာဒီဂိမ်းမျိုးမှာကျွေးတင်သွားရင်ကျွန်တော်ပိုတော်ဝမ်းသာသေးတယ်။အဲ့ဒါဘသူစီယာဘဲဝါစီယာပတ်စံလေးတွေကြီးငါပေါင်းနိုင်ပြီးတော့ဘယ်လုံငန်းထူထောင်မယ်ဆိုတာမျိုးလောက်တင်တယ်ပေါ့နော်ဒီချိန်လေးမှာတခုခုကိုအခြေတည်ထားတဲ့ရင်းနှီးမြှုပ်နှံထားတဲ့အထူးသဖြင့်အိမ်ဆောက်နေရာထိုင်နေတဲ့ပတ်သက်တဲ့ကိစ္စတွေအလုံးကောင်းတယ်။အိမ်လေးဆောက်မယ်လို့ဝယ်မယ်လို့ပြင်ဆင်မွမ်းမံမယ်လို့ရည်ရွယ်ထားရင်အဆောက်အဦကိစ္စအလုံးကောင်းတယ်။ငါဆိုင်ကန်းလေးဝယ်မယ်လို့ငှားမယ်လို့နော်ဆိုင်ကန်းလေးတည်ထောင်ထားမယ်လို့ဆိုတဲ့ကိစ္စမျိုးအလုံးကောင်းတယ်ဘယ်လုံငန်းလေးငါစပြီးလုပ်မယ်လို့အစပြိုးမယ်လို့ဆိုတော့ရည်ရွယ်ချက်မျိုးအလွန်ကောင်းတယ်။နောက်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စမျိုးတွေလူကြီးမိဘဆရာသမားကြီးကဲ့သို့တွေနဲ့ပူးပေါင်းပြီးလုပ်ကိုင်မယ့်ကိစ္စတွေအလွန်ကောင်းတယ်။ဒီကိစ္စမျိုးမှာထူးခြားချက်တစ်ခုကကို့ပေါ်မှာအချင်းအမြင်လွဲခဲ့သူတွေကပြန်တောင်းပန်လာတတ်တယ်။ပြန်ပြီးတင်မြအစီပြေသွားတတ်တယ်။အထူးသဖြင့်လူကြီးမိဘတွေဆရာသမားတွေနဲ့အဆင်မပြေဖြစ်နေတာကို့မောင်းထုတ်တာမိဘတွေဆရာတွေကနော်အလုံးရှင်တွေကအဲ့ဒါကိုအမလေးဘယ်လိုစိတ်ကူးပေါက်တယ်မသိဘူး။ပြန်ပြီးအဆင်ပြေသွားတတ်တယ်။တင်မြပြေလည်သွားတယ်ဆိုတာမျိုးဖြစ်တတ်ပါတယ်ဗျ။အဲ့တော့လူကြီးမိဘတွေနဲ့ဆရာသမားတွေနဲ့ပူပေါင်းလုပ်ကြမယ့်လုပ်ငန်းမျိုးတွေဆိုလည်းကောင်းတယ်။နောက်တစ်ခုကအုတ်တို့၊ဥတို့၊အင်းတို့၊အေးတို့၊အုံးတို့၊အဝေးဟောတနင်္ဂနွေနေ့အလုပ်တွေအကျိုးထူးတတ်တယ်။စတူတွဲပြီးလုပ်မယ့်ကိစ္စ၊စာချုပ်စာတမ်းစင်စရာကိစ္စတွေ၊စားတောက်ကုန်တို့၊ဆေးဝါးတို့ထုတ်လုပ်ဖြန့်ချီရောင်းချတဲ့ကိစ္စတွေ၊ကျန်းမာရေးကုသရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊အစားအသောက်စားတောက်ဆိုင်ပဲဖြစ်ဖြစ်အစားအသောက်ထုတ်လုပ်ဖြန့်ချီရောင်းချတာပဲဖြစ်ဖြစ်ကောင်းတယ်။စံစီစေးစားဆက်မှုစိုက်ပျိုးစိန်စားအုပ်စားတမ်းအဲ့လိုကိစ္စတွေလည်းအင်းနဲ့အားနဲ့တိုးချဲ့တဲ့နဲ့သို့မဟုတ်အခြေတည်တဲ့မှာလာတော့ငွေမြုပ်နေတတ်ပေမဲ့အကြခင်မှာအချိုးထူအချိုးမြခံစားရမှာဖြစ်ပါတယ်ခင်ဗျာနော်နောက်ဒီလိုကိမျိုးမှာနိုင်ငံခြားလူမျိုးခြားနဲ့ဌာနဆိုင်တွေနဲ့မထက်မှတ်တဲ့အခွင့်အရေးကောင်းလုပ်ငန်းလန်းစားတို့အခြေအနေကောင်းတို့ပေါ်တတ်တယ်ကိုယ်အဝေးနိုင်ငံခြားပြည်ပရဝေးကနေကိုယ်စီကိုလှမ်းပြီးတော့အဆက်အသွယ်ခြေစဲကောင်းတွေလောက်လာတတ်ပါတယ်မထက်မှတ်ပဲနဲ့အထယ်အလိတ်လိုဟာမျိုးထိဖက်နယ်လိုဟာမျိုးတွေလက်ဆောင်ပစ္စည်းတွေလည်းရတတ်ပါတယ်ဒီကိမျိုးမှာသတိထားမှာကအဲစိတ်နှခွဖြစ်စရာတွေရောင်းချကြဖြစ်စရာတွေစိတ်နဲ့ကိုယ်နဲ့မကတ်တာတွေများတတ်တယ်အဲ့လိုမျိုးဖြစ်ခဲ့ရင်ပို့ပြီးတော့
အဆုံရှုံနေတာဒီများကုန်တတ်တယ်ဆိုတော့သတိထားလိမ့်မယ်ပေါ့နော်ကံကမတင်မကြမေးရမေးရဖြစ်နေတာကိုရင်ကလည်းကိုကလည်းမရင်မရမတင်မကြနေဖြစ်နေဆိုရင်ဖို့ပြီးတော့လုံမပါသွားတတ်တယ်ရေစုံညော့သွားတတ်တယ်လက်ရှိအခြေအနေနဲ့နောက်ပြန်ပါသွားတတ်တယ်အဲ့တော့ဒီအခြေအနေလေးကိုအားခဲထားပြီးတော့အားတန်းထားပြီးတော့တောင်းထားပါချိန်ပြီးတော့ရုံးလိုက်ပါနော်ဒီအချိန်လေးမှာအနစ်နာခံခြင်းမကြခင်မှာကောင်းစားဖို့ပဲဖြစ်ပါတယ်နေရွေးသူတွေအိမ်အောင်ရှင်တွေအချင်းချင်းဘလောက်ပဲအဆင်ပြေပြီစိတ်သဘောကွဲစရာလေးတွေအဲ့ဘေးလူကြောင့်ဘေးစကားကြောင့်တယောက်နဲ့တယောက်အထင်မြင်လွဲစရာလေးတွေသတိထားပါလိမ့်မယ်ဗျနော်ချိုးပါပါကြီးတော့မဟုတ်ပါဘူးအဓိကတော့စိတ်ပဲနော်အဝယ်မှာအယောင်မှာတော့ငွေမှာပစ္စည်းမှာတော့အဲ့ဒါလေးတွေလည်းကြည့်ဆိုင်ပါရောင်းငင်တဲ့ကုန်ပစ္စည်းတွေရောင်းအားတက်လာအောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့မိမိတို့ရဲ့အလုပ်ရုံးစက်ရုံးစက်မှုလက်မှုလုပ်ငန်းလုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုညောင်ရွက်ကလေး၃ရွက်ဖူးပြီးထပ်ပြီးတော့အဲ့ဒီညောင်ရွက်လေး၃ရွက်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့စူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါအဲ့လိုအရေးကြီးကိစ္စကနေပြောမယ်ဆိုမယ်ဝယ်မယ်ရောင်းမယ်ဆိုတဲ့နေ့မျိုးကြရင်ညစွာဖေးရမှာအုံလို့ခေါဆွဲကတ်လုပ်ပြီးတော့စူတောင်းပါမိတ်ဆွေအပေါင်းအသင်းတကယ်ချင်းအိန္ဒိချင်းတွေကိုလည်းဒါနာပြုပါကိုယ်လည်းစားပြီးတော့စူတောင်းပါမတည့်ဦးဆိုလည်းစတိလေးပြပြစားပါပေါ့နော်အုံလို့ခေါဆွဲရဒီကိန်းလေးမှာကို့အတွက်အောင်တာဖြစ်နေလို့ကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအပြင်ဒီတလာတာကိုအစီအမံချောမောစွာဖြတ်တန်းအောင်နေစားပါကြပါစေဘဝရဲ့အရေးကြီးတဲ့အခြေခံတွေကိုကောင်းစွာတည်ဆောက်နိုင်ကြပါစေကံညာဝရိယသုံးချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနေကြပါစေခင်ဗျာစနေသားသမီးများအတွက်ဆရာကြီးစင်အောင်ကြီးရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်အေဘီလာတလာစာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီကိမျိုးကိုဟောရတာကတော့ဝန်သာအာရဖြစ်ဖို့ကောင်းပါတယ်မိတ်ဆွေရဲ့ဘဝမှာအနှစ်နဲ့လာလာမဲ့ခဲ့တဲ့ညှော်လင့်ချက်တွေအိမ်မက်တွေအကောင့်ထဲပေါ်မဲ့ကိမျိုးမလို့ပဲမရတော့ဘူးလို့အောင်းမေးတယ်မဖြစ်တော့ဘူးလို့အောင်းမေးတယ်ရွေးချက်တွေပြန်ဖြစ်လာတတ်တယ်အချိန်ဒီကောင်းနေပြန်ကြုံလာတတ်တယ်ဒါကြောင့်ကို့ဘဝမှာအကြောင်းကြောင်းကြောင့်ချက်ထားနားထားခဲ့ရတဲ့လုပ်ငန်းဟောင်းတွေရည်ရွယ်ချက်ဟောင်းတွေပြန်စမယ်တကြောတော့ဗန်အကောင့်ထဲပေါ်မယ်ဆိုရင်ပေါ်မယ်ဆိုရင်အလွန်ကောင်းတယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ပေါ်ကံပက်တင်နေလဲပြန်လည်ဆုံးစည်းရတတ်တယ်ထွက်နေတဲ့ငွေတွေပစ္စည်းတွေဆုံးရှုံးနေတာနေတဲ့အရာတွေပြန်ရတတ်တယ်ဟာဘယ်ဥစ္စာတွေကွာမရတော့အောင်မိတာပြန်ရလာတယ်ဘယ်ကိစ္စမဖြစ်နိုင်တော့အောင်မိတာပြန်ဖြစ်လာတယ်ဆိုတာမျိုးပေါ့နော်ရည်စားဟောင်းတွေပါနေလဲပြန်ဆောင်ရတတ်တယ်ပေါ့ခင်ဗျာကောင်းတဲ့အဟောင်းတွေပြန်ဖြစ်တတ်တယ်လို့ပြဿနာဟောင်းတို့ယောဂဟောင်းတို့ပြန်ပေါ်တတ်တယ်ဆိုတာလည်းသတိပြုစေချင်ပါတယ်နောက်တစ်ခုကတော့ဒီကိမျိုးကအမှုပတ်တတ်တယ်ဂျာညာတတ်တယ်ချိုးရင်စရာတော့မဟုတ်ဘူးဟာနင်းနိုင်နေတဲ့အချောက်တိုက်စော်ကားခံရတာတို့ရံလုခံရတာတို့ဘာမှမဟုတ်တဲ့ကိစ္စလေးနဲ့ယုံရောက်ကရောက်ရှင်းရလင်းရဆိုတာမျိုးလေးဖြစ်တတ်တယ်ကိုတိုးတက်တာအောင်မြင်တာငွေတွေရွှင်တာလက်တွေရွှင်တဲ့အပေါ်မှာမနာလိုအပြိုင်ဆိုင်တွေပေါ်တာပေါ့ဗျာအဲ့တော့အိန်းကြီးချင်းတို့လုပ်ငန်းပြိုင်တို့ဆိုင်ပြိုင်တို့ဆိုရင်လည်းတတိတော်ထားပါတတိထားအောင်ပါပဲဆိုပါကိုမထိကနိုင်ဘူးကိုယ့်ဘက်ကလှုပ်ဆရာရှိတာလှုပ်ပြီးတော့အဲ့တော့လုပ်ငန်းတွေအရှိန်မြင့်လို့အလုံးကောင်းနေအခြေအနေကောင်းနေကြုံလာလိမ့်မယ်အထူးသဖြင့်အစီအစဉ်ဟောင်းတွေပြန်ပြီးတော့စ조사တဲ့နဲ့တာသမီတို့အောက်လင်ငယ်သားတို့အလုပ်သမားတို့နဲ့ပတ်သက်တဲ့ကံလည်းကောင်းတယ်အဲဒါလိုအောက်လင်ငယ်သားမောင်နှမသားချင်းတွေနဲ့ပတ်သက်တဲ့ဝမ်းသာစရာတွေစိတ်ချမ်းသာစရာတွေကြီးလို့စရာတွေကြုံရတတ်တယ်ငယ်ရွယ်သူတွေအတွက်ဆိုရင်ချစ်သူရဲ့တရင်ကောင်းကြတာတို့မင်္ဂလာကိစ္စစီစဉ်ဖို့ဝမ်းသာစရာအခြေအနေကောင်းတွေကြုံရတာတို့ချစ်တတ်ပါတယ်ဒီကိမျိုးမှာငွေကံကလည်းအလုံးကောင်းနေဖြစ်တဲ့အတွက်ထီကန်စားနာတို့မဲနိုင်တာတို့အဲ့ဒါတွေဆိုရင်လည်းကောင်းတယ်ငွေကြေးကိစ္စအပေါင်းနှံချင်းငါးကိစ္စတွေကောင်းတယ်အာပစ္စည်းတွေပါလိပြန်ယူရမယ့်ကိစ္စတွေကောင်းတယ်အကြွေးတောင်းမယ့်ကိစ္စတွေကောင်းတယ်ဒါမှမဟုတ်ကိုကနေပတ်စံချင်းငါပြီးတော့တခုခုလုပ်မယ့်ကိစ္စမျိုးဆိုလည်းကောင်းတယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်မယုတ်ကြက်ကုန်စသဖြင့်ဒေနာနာလုပ်တွေရေလုပ်ငန်းဆေးအဆစ်ပစ္စည်းနဲ့ပတ်သက်တာတွေတို့ဝက်ဝါလှေလှဲပုံလူနာလုပ်တွေအလုံးကောင်းတယ်နောက်တစ်ခုကတော့အလှပရေးရနဲ့ပတ်သက်တာတွေမုံမံပြင်ဆိုင်နဲ့ပတ်သက်တာတို့အာလူအလှပြင်တာပဲဖြစ်ဖြစ်အရင်အခန်းနော်အခန်းနာအလှပြင်တာမျိုးပဲဖြစ်ဖြစ်အဲ့လိုအလှအပပြင်ဆင်မုံမံနာနဲ့ပတ်သက်တဲ့လုပ်ငန်းတွေအလွန်ကောင်းတယ်အမှုပညာနဲ့ဆက်ဆံနေတာတွေအလှကုန်ပစ္စည်းတွေအလွန်ကောင်းတဲ့ကာလမျိုးဖြစ်ပါတယ်အဲ့တော့လုံလက်စားအလုပ်တွေကိုလည်းအင်းနဲ့အားနဲ့အချိန်မြင့်နေတယ်အခုပြောခဲ့တဲ့နေ့နာနေဆိုရင်ပို့ပြီးတော့ထူထူခြားခြားအားထက်ပြီးတော့ကြိုးစားတတ်ပါတယ်ဒီလိုကိမျိုးမှာတတိထားစရာကစာချုပ်စာတမ်းဆိုင်စရာကိစ္စစတုတွဲပြီးလုပ်တဲ့ကိစ္စများတတိထားပါအမှားရင်အလွဲ့ချော်တွေများတတ်တယ်စတုတွဲလုပ်တဲ့လူတွေနဲ့လည်းအလိုစိတ်သဘောကွဲစရာတွေတယောက်နဲ့တယောက်ထင်မြင်လွဲစရာလေးတွေဖြစ်တတ်တယ်။အရေးကြီးတဲ့စာချုပ်စာတမ်းတို့စဉ်းစားရုံမှားတာပျောက်တာဟာမှတ်ပုံနဲ့ကတ်လို့ဟာမျိုးနော်ဘယ်လိုင်းစင်းလုံးဟာမျိုးဘယ်မှာထားမိမှမသိလို့ဆိုတာမျိုးလေးတွေလမ်းမှာထွက်ကြလို့ဆိုတာလေးတွေဖြစ်တတ်တယ်။ခကြီးလဲခကြီးဆိုင်သွားကျင်တဲ့ခကြီးကမသွားပြင်မသွားကျင်တဲ့ခကြီးကပေါ်လာတို့လမ်းမှာတကူခကြီးဖင်လာတို့ငွေထွက်ကြလို့ပစ္စည်းပျောက်လို့ကပိုင်းလိုက်ခံလို့ဆိုတာမျိုးလေးတွေလည်းခကြီးဆိုင်စီကျမှာလေကြီးကြီးမားမားဒုက္ခအခက်ခဲမဟုတ်ပေမဲ့နောက်ရှိလေတော့များတတ်တယ်ပေါ့နော်သို့တော့တဖက်လာကြည့်ရင်တော့ကိုယ်တွေအောင်မြင်မှုဂိမ်းကပို့ပြီးတော့ကြီးမားနေပါလေဗျဒီဂိမ်းမျိုးမှာအိမ်အဆောက်အဦနေရာထိုင်နေတဲ့ပတ်သက်လို့စာနာမစောပါနဲ့
ဆိုကြီးအိမ်ချွေကျင်တယ်လို့ပြောင်းကျင်တယ်လို့ဝဲကျင်တယ်လို့ရောင်းကျင်တယ်လို့စတာမျိုးမလုပ်နဲ့အချိန်နေပေးရင်တော့ပေးတယ်လို့မပေးတဲ့ကိစ္စကိုဆိုကြီးတော့မလုပ်စေချင်ပါဘူးခင်ဗျာနော်နောက်တစ်ခုကဆွေမျိုးသားချင်းတွေနဲ့ညှိတာနှိုင်တာတိုင်းပင်စီစဉ်ထားတဲ့ကိစ္စတွေလည်းလွှဲသွားချော်သွားရတယ်ဆွေမျိုးနဲ့အလုပ်တွဲလုပ်မယ်ဆိုရင်ဂယူဆိုင်ငွေကြီးကိစ္စတွေဆိုရင်ဂယူဆိုင်ပါနော်ဒီကိမျိုးမှာကျမရင်းနေနဲ့တွားတို့တွေးတို့အစာအိမ်ပိုင်းဆိုင်ရာအဲ့ဒါလေးတွေနည်းနည်းလေးဂယူဆိုင်ရပါလိမ့်မယ်ကြီးကြီးမားမားဆိုးပါတော့မဟုတ်ပါဘူးနော်အငွေလေးပစ္စည်းလေးအနိုင်ခံရတာအကိုခံရတာအဲ့ဒါတရိတာတကူအထင်ကြီးတယ်လို့တကူအထင်ကြီးတယ်လို့ကပိုင်းနိုင်အထင်ကြီးတယ်လို့ဟာဒီလူကြီးတော့ဒီကောင်မကြီးတော့ထောနေပြီပတ်စံလေးဝင်နေပြီဆိုပြီးတော့เนาะအဲ့ဒါလေးကိူးစားရပါလိမ့်မယ်မိမိတွေရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ခရီးညွန့်လေး6ညွန့်ခရီးညွန့်6ညွန့်လေးရောင်းကုန်ပစ္စည်းတွေအလုပ်ရုံစေရုံစက်မှုလက်မှုလုပ်ငန်းလုပ်ပစ္စည်းတွေကိုရိုက်ပြီးတိုးပြီးတော့ဆူတောင်းပါခင်ဗျာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့နေ့ကြရင်ကိုယ့်ရဲ့ကံကောင်းအောင်နောက်ကျတိရှင်းအောင်ဆိုရင်နီးစပ်ရာကလေးတွေကိုကိတ်မဝေကျွေးပါအိနေချင်းကလေးတွေဆွေမျိုးကလေးတွေနော်ကလေးတွေကိုပျော်သွားအောင်ကိတ်မုံတွေဝေကျွေးကိုကျွေးတာကိုကလေးတွေစားပြီးဟာပျော်ရွှင်သွားတယ်ဆိုရင်ကိုကံသူ့ရဲ့ကကောင်းပါလိမ့်မယ်ကိုလည်းစတိပြပြစားပြီးတော့ဆုတောင်းပေါ့နော်နောက်တစ်ခုကတော့လောကဝေကျူလောကဝေကျူလောကဝေကျူဆိုပြီးတော့ရတဲ့တော့လေးရွတ်ပါပရိစိတ်ပါကဲကံချင်းတွေကတော့ပေးပြီအရာမကြိုးစားနိုင်ပါသေးခင်ဗျာကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျုပ်ပါတော့ဝင်ပါစေလို့ကျွန်တော်တို့ရဲ့ BN Channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးစင်ရောင်ကြီးရဲ့မြန်မာနိုင်ငံသားအားလုံးအတွက်အေပယ်လာတလတာဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ